လာပါရှင် VOA TV Dream စီစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်မြန်မာနိုင်ငံမှာဒီကနေ့စစ်တပ်အာဏာသိမ်းတာရက်ပေါင်း100ပြည့်တဲ့နေ့အဖြစ်နိုင်ငံတော်ဝန်ဆန္ဒပြမှုတွေဟာအရင်ရက်တွေကထက်ပိုပြီးတော့တိုးလာပါတယ်။ရန်ကုန်မှာတော့လူငယ်တွေဥဆောင်ပြီးစစ်အာဏာရှင်ဆန့်ကျင်ရေးရက်တွေအပြည့်ဆန္ဒပြပွဲတွေကိုမြို့အနှံပြုလုပ်ကြပါတယ်။ကြီးမတိုင်လှိုင်သာယာတာကေတာတောင်ဥက္ကလာတောင်တကုံနဲ့တကုံမြို့တင်မြို့နယ်တွေမှာလျှက်တစ်ပြက်တစ်ပိတ်တွေပြုလုပ်ပြီးတော့လူငယ်တွေရာနဲ့ချီပြီးတော့ပါဝင်ခဲ့ပါတယ်။ဆန္ဒပြပွဲရဲ့အပြီးမှာလုံခြုံရေးတပ်တွေရောက်လာပေမဲ့လည်းဖမ်းဆီးတာမျိုးတော့မရှိခဲ့ပါဘူးဒီကနေ့မှာရန်ကုန်မြို့နေရာအနှံ့မှာအာဏာသိမ်းရက်တရပြည့်တော်လှန်ရေးပျောက်ကြားတပိတ်တွေကိုလည်းပြုလုပ်ကြပါတယ်ဆစ်အာဏာသိမ်းပြီးတော့ရက်တရအတွင်းမှာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်နှိမ်နင်းမှုကြောင့်အမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်လူပေါင်း980ကျော်သေဆုံးခဲ့ပြီး3800ကျော်ဖမ်းဆီးခံထားရတယ်လို့နိုင်ငံရေးအကြီးအကဲများကူညီစောင့်ရှောက်ရေးအသင်း AAPP ကပြုစုထားတဲ့စာရင်းမှာဖော်ပြထားပါတယ်ရှင်စစ်တပ်ကနှင်းမျိုးစုံနဲ့ဖိနှိပ်နေတဲ့ကြားကပဲနိုင်ငံတဝန်းမှာရက်တရပြည့်စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြပွဲတွေဟာပုံစံအမျိုးမျိုးနဲ့ရှိတာပါတဝယ်မျိုးကဆန္ဒပြပွဲကိုစစ်တပ်ကပြစ်ခတ်ဖြိုခွင်းခဲ့ပြီးတော့လူငယ်10ယောက်ထက်မနည်းဖမ်းဆီးခံခဲ့ရပါတယ်မန္တလေးဖားကန်မုံရွာကလေးမကွေးနမောက်ဒေသတွေမှာမတရားတဲ့အမိန့်တွေဖီဆန်ရေးစစ်ကြုံပညာရေးအလိုမရှိစတဲ့ကြွေးကြော်သံတွေနဲ့လူရန်နဲ့ခြိပြီးတော့လမ်းလျှောက်ဆန္ဒပြခဲ့ကြပါတယ်ဒါအပြင်မြင်းကျန်ညောင်ဦးကြောက်မဲပကံစင်ကိုင်းမော်လမြိုင်ပေါင်ရေးမပင်တဲ့ရေဦးမျိုးတွေမှာလည်းစိုက်ကဲတပိတ်လူမဲတပိတ်အာယုံဦးတပိတ်ညာတပိတ်တွေဆင်နွှဲကြပါတယ်စစ်တပ်အာဏာသိမ်းတာ3လကျော်လာတဲ့အချိန်အထိနိုင်ငံတော်မှာဆန္ဒပြပွဲတွေရှိနေတယ်လို့ဒေါ်လာဈေးနဲ့လောင်စာစီဈေးတွေဟာလည်းအဆမတန်ဖြစ်နေပြီးစီးပွားရေးကျဆင်းသွားနိုင်တယ်လို့ပညာရှင်တွေကသတိပေးနေပါတယ်မြန်မာပြည်မှာစီးပွားရေးပြန်ပြီးတော့လဲပတ်လာအောင်အင်တာနက်တွေပြန်ဖွင့်ပေးဖို့ဗန်လုံငန်းတွေအဆင်ပြေချောမွေအောင်လုပ်ပေးဖို့နဲ့ဆန္ဒပြမှုတွေကိုအကြမ်းဖက်နှိမ်နင်းနေတာတွေကိုရပ်တန့်ဖို့လိုတဲ့အကြောင်းကမ္ဘာဘဏ်ကမတ်လတုန်းကသတိပေးပြောကြားခဲ့ပါတယ်ရှင်စစ်တပ်ကအာဏာသိမ်းတာလေးလအတွင်းရောက်လာတဲ့မြန်မာနိုင်ငံဟာကမ္ဘာမှာအကာအကွယ်အကင်းမဲ့ဆုံးနဲ့အဆိုးဝါးဆုံးလူမှုအကျပ်အတည်းကိုကြုံနေရတဲ့နိုင်ငံတွေတဲကတစ်ခုဖြစ်လာပြီလို့ကုလသမဂ္ဂကသတိပေးပြောဆိုပါတယ်Our colleagues on the ground say they remain appalled by the ongoing violence at the hands of security forces since the military took over the government. February 1st, in the Nau Pai Lunyui Tapuri, in Lechene, a Nezong Konya Shisetia, Tisong Gebiro, Aidema, a Mutamine, Kalingeri, a Miapia Pawan, a Chow, Dilo Jampe Luya de Mima Birima, Shide, Kula Tamaga, a Poesiri, and Inele, don't look same account, Kimi de Chow, Kula, a Dream Mujo, Biokunya, Stephen Dujarega, Maniga, the Rinza.ရှင်လင်းဝဲမှာပြောဆိုခဲ့ပါတယ်အကြမ်းဖက်နှိမ်နင်းမှုတွေကြောင့်လူတွေထောင်နဲ့ချီပြီးတော့ထိခိုက်ဒဏ်ရာရခဲ့တယ်လို့လဲကုလသမဂ္ဂလူအခွင့်အရေးရုံးကိုကိုးကားပြီးမစ္စတာဒူဂျက်ရက်ကပြောဆိုသွားပါတယ်နိုင်ငံတွင်းအခြေအနေတွေပို့ပြီးတော့ဆိုးမလာအောင်တက်ဆိုင်ရာအဖွဲ့အစည်းအသီးသီးကဆွေးနွေးအပြေရှာကြဖို့အပြင်အခြေခံရပိုင်ခွင့်နဲ့လူအခွင့်အရေးကိုလေးစားလိုက်နာတဲ့အနေနဲ့မြန်မာစစ်တပ်ကဖမ်းဆီးထားသူအလုံးအမြန်ပြန်လွတ်ပေးဖို့အတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကရောအထူးကိုယ်စားလှယ်ခရစ်စတင်းရှရာနာဘာဂနာကပါထပ်တလဲလဲတိုက်တွန်းပြောဆိုနေတာဖြစ်ပါတယ်ရှင်ဆရာနာတိန်းနာရက်တရပြည်လာတဲ့အချိန်မှာရန်ကုန်မြို့က ATM ငွေထုတ်ဆက်တွေရှိမှငွေထုတ်ယူဖို့တန်းစီစောင့်နေကြတဲ့လူတန်းရှည်ကြီးကိုလည်းနေ့စဉ်တွေ့မြင်ရပါတယ်။တချို့ကလည်းမနေ့အစောကြီးတည်းကလာပြီးတော့တန်းစီရတဲ့အကြောင်း AP သတင်းဌာနကပြောပါတယ်။လောလောဆယ်မှာဗန်အများစုက ATM ငွေထုတ်ဆက်ကနေလူတဦးတစ်ရက်ကိုကြက်ငွေ2သိန်းထုတ်ခွင့်ပေးထားပါတယ်။ဗန်ဝန်ဆောင်မှုတွေအတွက်တိုကင်နံပါတ်နဲ့အလှည့်ကျဝန်ဆောင်မှုပေးဖို့စီစဉ်ထားပေမဲ့လည်းတိုကင်နံပါတ်ယူဖို့ဖုန်းခေါ်တဲ့အခါမှာဖုန်းဖြည့်ဆို့မဲ့သူမရှိတာonline ကနေ token number ယူတဲ့အခါမှာလဲယူတဲ့လူများလို့နဲ့အတွက်အဆင်မပြေတာတွေကြုံရတယ်လို့ပြောဆိုပါတယ်။ဒီတော့အတွင်းမှာရွှေဈေးလဲတက်လာပြီးတော့ဒီကနေ့ရန်ကုန်မှာ16ပဲရေအခောက်ရွှေတစ်ချက်သားကိုကျပ်ငွေ16သိန်းကျော်အထိဈေးပေါက်တယ်လို့ပြည်ရင်းကလာတဲ့သတင်းတွေကပြောပါတယ်။
American dollar နဲ့ကျပ်ငွေလဲနှုန်းဟာကျပ်ငွေတန်ဖိုးစတိုက်ကျလာနေပြီးတော့ဒီကနေ့ဒေါ်လာဝယ်ဈေး1900ကျပ်အထိရှိပါတယ်။လောင်စာဆီဈေးနဲ့အခြေခံစားကုန်ဈေးနှုန်းတွေဟာတဖြည်းဖြည်းတက်လာနေတာပါ။ကိုရိုနာဗိုင်းရပ်စ်ကရောဂါကြောင့်အထိနာပြီးသားမြန်မာစီးပွားရေးဟာစစ်တပ်ကအာဏာသိမ်းလိုက်တာကြောင့်ပိုဆိုးလာပြီးတော့ပြိုလဲကျမဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ရဲ့မကြသေးခင်ကအစီရင်ခံစာတစ်ခုမှာသတိပေးထားပါတယ်ရှင်။မြန်မာနိုင်ငံမှာအကြမ်းမဖက်အာဏာဖီဆန်တဲ့ CDM ပြုလုပ်နေသူတက္ကသိုလ်ကျောင်းဆရာဆီယာမနဲ့ပညာရေးဝန်ထမ်းတောင်းတထောင်ကျော်ကိုစေုပ်ချုပ်ရေးကောင်စီကအလုတ်ကနေယာယီဆိုင်းငံ့လိုက်တဲ့အကြောင်းဆရာဆီယာမများအဖွဲ့တစ်ဖွဲ့က Writer သတင်းဌာနကိုပြောပါရယ် February 1ရက်စစ်တပ်အာဏာသိမ်းတာကိုလက်မခံတဲ့ကျောင်းဆရာတွေနဲ့ကျောင်းသားတွေကကျောင်းတက်ဖို့ညှင်းဆန်ထားကြပါရယ်တက္ကသိုလ်နောက်ဆုံးနှစ်အတန်းနဲ့ဘွဲ့လွန်အတန်းတွေကိုမေလ3ရက်နေ့ကဖွင့်မယ်လို့ကြေညာပြီးကျောင်းလာတက်တဲ့သူကဆရာခိုင်နှုံးလောက်ပဲရှိသလိုဆရာဆရာမအတော်များများဟာလည်းအနာဖီဆန်ရေး CDM လှုပ်ရှားမှုမှာပါဝင်နေကြပါတယ်မေလ9ရက်နေ့ကစပြီးတော့ကျောင်းမလာတဲ့ဆရာတွေဝန်ထမ်းတွေကိုတာဝန်ကနေယာယီရပ်ဆိုင်းတယ်လို့အစိမ့်မြင့်ပညာဦးစီးဌာနကကျောင်းအလိုက်ကြေညာချက်တွေထုတ်ပြန်ခဲ့ပါတယ်အစိမ့်မြင့်ပညာဦးစီးဌာနလက်အောက်တက္ကသိုလ်48ခုရှိတဲ့အထက်36ခုနဲ့ဤပညာတက္ကသိုလ်ကွန်ပျူတာတက္ကသိုလ်တွေကဆရာဆရာမဝန်ထမ်းစုစုပေါင်းရဲ့အမည်တွေကိုထုတ်ပြန်ထားတာဖြစ်ပါတယ်ဆန္ဒပြပွဲတွေအတွင်းမှာလုံခြုံရေးတပ်ဖွဲ့ဝင်တွေလက်ချက်နဲ့တည်ဆုံခဲ့သူတွေနဲ့အဖမ်းခံရသူတွေထဲမှာအများစုကကျောင်းသားလူငယ်တွေဖြစ်တယ်လို့နိုင်ငံရေးကျင်းသားများကကြီးစောင့်ရှောက်ရေးတင် AAPP ကလည်းပြောပါတယ်ဒီထဲမှာဆရာဆရာမအနည်းဆုံး48ဦးအဖမ်းခံထားရတယ်လို့ဖန်ဝရန်ထုတ်ခံထားရသူက150လောက်ရှိနေတယ်လို့လည်းပြောပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်ထိုင်းနိုင်ငံဘက်ကိုနေဆက်ဖြတ်ကျော်ခိုးဝင်လာတဲ့မြန်မာနိုင်ငံသား400ကျော်ထိုင်းရဲတွေဖမ်းဆီးတာခံရတဲ့အကြောင်းထိုင်းနယ်စပ်အလုသမားကြီးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေက VOA ကိုပြောပါရယ်ထိုင်းမှာ COVID-19 ရောဂါကူးစက်မှုအတိပြုလူနာသစ်တွေတိုးနေပြီးတော့အများစုဟာရွှေ့ပြောင်းအလုသမားအများစုအလုလုတဲ့နေရာတွေကဖြစ်တာကြောင့်နေကြားကနေပြီးတော့တရားမဝင်ဝင်လာနိုင်တဲ့လမ်းကြောင်းတွေကိုပိတ်ဆို့ပြီးတော့စစ်ဆေးနေပါတယ်တရားမဝင်လာရောက်သူတွေကိုရောလက်ခံထားတဲ့အလုပ်ရှင်တွေကိုပါပြင်းပြင်းထန်ထန်အရေးယူမယ်လို့ထိုင်းအစိုးရကအမိန့်အသစ်ထုတ်ပြန်ထားတယ်လို့နေကြားစစ်ဆေးဂိတ်တွေကပိတ်ဆို့ဖမ်းဆီးတာပင်လယ်စာထုတ်တဲ့အလုပ်ယုံတွေကိုဝင်ပြီးတော့ရှာဖွေဖမ်းဆီးတာတွေကိုလည်းတိုးပြီးတော့လုပ်လာပါတယ်။မေလ10ရက်နေ့ကနေ10ရက်နေ့အတွင်းအိမ်နီးချင်းနိုင်ငံတွေကနေထိုင်းနိုင်ငံတဲကိုတရားမဝင်ဝင်လာသူ1126ယောက်ကိုဖမ်းဆီးခဲ့တဲ့အကြောင်းနဲ့ပြီးခဲ့တဲ့24နာရီအတွင်းမြန်မာ၊လာအို၊ကမ္ဘောဒီးယားနဲ့မလေးရှားနိုင်ငံတွေကဝင်လာသူ104ယောက်ကိုဖမ်းဆီးထားတဲ့အကြောင်းထိုင်းရဲတပ်ဖွဲ့ကပြောပါတယ်။တနင်္ဂနွေတရက်ထဲမှာပဲမွန်ခရိုင်တစ်ခုထဲမှာနေကြားကနေခိုးဝင်လာတဲ့မြန်မာနိုင်ငံသား24ယောက်ကိုဖမ်းဆီးခဲ့တဲ့အကြောင်းထိုင်းရဲတပ်ဖွဲ့သတင်းရက်ွက်ပြောပြချက်ကိုဘန်ကောက်ပို့သတင်းစာကအရေးသားထားပါတယ်။နေဆက်သတင်းရက်ွက်တည်းရဲ့အဆိုအရတော့တနင်္ဂနွေနေ့ကထိုင်းနေရာအတော်များများမှာမြန်မာနိုင်ငံသား60ထဲမှနေအဖမ်းခံခဲ့ရတယ်လို့ပြောပါတယ်။တနင်္လာနေ့ကတော့ထိုင်းနိုင်ငံဇင်းမင်မြို့မှာ TVB သတင်းတောက်3ဦးအပါအဝင်မြန်မာနိုင်ငံသား5ဦးကိုတရားမဝင်နေဆက်ဖြတ်ကျော်မှုကိုဗစ်ကပ်ရောဂါစီကံဖောက်ဖျက်မှုတွေနဲ့ထိုင်းအာဏာပိုင်တွေကဖမ်းဆီးခဲ့တဲ့အတွက်မြန်မာနိုင်ငံဘက်ကိုအတင်းကျပ်ပြန်ပြီးတော့ပို့တာမျိုးကိုမလုပ်ဖို့ TVB သတင်းဌာနကထိုင်းအာဏာပိုင်တွေကိုတောင်းဆိုထားပါတယ်ရှင်ဒီကနေ့ရုရှားနိုင်ငံအနောက်တောင်ပိုင်းတာတာစတန်ပြည်နယ်ခါဆန်မြို့ကျောင်းတစ်ကျောင်းမှာပြစ်ခတ်မှုဖြစ်ပွားခဲ့တဲ့အတွက်အနည်းဆုံး12ဦးနဲ့ကျောင်းသား9ဦးသေဆုံးခဲ့တယ်လို့ရုရှားတာဝန်ရှိသူတွေကပြောပါရယ်ပြစ်ခတ်မှုဖြစ်နေတဲ့အချိန်မှာကျောင်းသားတချို့အဆောက်အဦအတွင်းကနေထွက်ပြေးလွတ်မြောက်ခဲ့တယ်လို့လည်းသတင်းတွေကဖော်ပြပါရယ်ဒီကနေ့ပြစ်ခတ်မှုအတွင်းမှာကလေးငယ်10ယောက်ကျော်အပါအဝင်အနည်းဆုံးလူ21ယောက်ဒဏ်ရာရသွားတယ်လို့လည်းအာဏာပိုင်တွေကပြောပါရယ်ပြစ်ခတ်မှုဖြစ်ပေါ်တဲ့နေရာကိုကယ်ဆယ်ရေးအဖွဲ့တွေကိုဆေးလွတ်ခဲ့ပြီးတော့ပြစ်ခတ်မှုကျူးလွန်တယ်လို့တန်တရားရှိတဲ့အသက်19နှစ်အရွယ်လူငယ်တဦးကိုဖမ်းဆီးထားကြောင်းပြည်နယ်အုပ်ချုပ်ရေးမှူးရက်စတန်မီနီခါနော့ဖ်ကပြောပါရယ်အခုလိုလူအစုလိုက်ပြစ်ခတ်တပ်ဖြတ်မှုမျိုးကရုရှားမှာဖြစ်တောင်ဖြစ်ခဲ့ဖြစ်ပါရယ်ဒီကနေ့ပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်မှာသနက်ကင်ဆောင်ခွင့်ဥပဒေကိုပြန်လည်သုံးသပ်ဖို့သမ္မတဗလာဒီမီယာပူတင်ကအမိန့်ထုတ်ပြန်ခဲ့ပါရယ်ရှင်ကယောဂါရိုက်ခတ်မှုတံကိုစူးစူးဝါဝါခံခဲ့ရတဲ့အမေရိကန်နဲ့ဥရောပအပါအဝင်တစ်ကမ္ဘာလုံးအတိုင်းအတန်နဲ့နေရာအတော်များများမှာယောဂါကူးစက်မှုနှုန်းကျဆင်းလာတာကိုတွေ့ရတယ်လို့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ညွှန်ကြားရေးမှူးချုပ် Tedros Adhanom Ghebreyesus ကမနေ့ကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့သတင်းစာရှင်းလင်းပွဲမှာပြောပါရီ Any decline is welcome but we have been here before over the past year
Many countries have experienced. ပြီးခဲ့တဲ့သတင်းပတ်အကြံမှာကိုဗစ်ကူးစက်သူ 9.4 သန်းနဲ့သေဆုံးသူဟာ9000နီးပါးရှိပေမဲ့ဒါကအနေအထားတစ်ခုအထိကူးစက်မှုနှုန်းကျဆင်းလာတာဖြစ်ကြောင်းအခုလိုကူးစက်မှုနှုန်းကျလာပြီးမဲ့နိုင်ငံတွေအနေနဲ့ရောဂါထိန်းချုပ်ရေးချမှတ်ထားတဲ့စည်းကမ်းချက်တွေကိုအစောတလျင်ဖြေလျှော့မပေးကြဖို့ကိုသူကသတိပေးခဲ့ပါတယ်ဖွံ့ဖြိုးဆဲနိုင်ငံတွေမှာကာကွယ်ဆေးတွေတန်းနဲ့ချီပြီးရဖို့ရထားပေမဲ့အခု900ခန့်နှုန်းလောက်ပဲရသေးတယ်လို့လည်းပြောပါတယ်ယောဂကုသမှုနှုန်းကျဆင်းရေးတာဝန်ရှိသူတွေအနေနဲ့တတ်နိုင်သမျှနည်းလမ်းတွေသုံးပြီးတော့လှုပ်ဆောင်ဖို့လည်းသူကပြောပါတယ်ကာယောဂအထိုက်အလျောက်ထိန်းချုပ်ထားနိုင်တဲ့နိုင်ငံတွေအနေနဲ့လည်းအသွင်ပြောင်းလာတဲ့ COVID မျိုးဗီဇကွဲကုသပြန့်နှံ့နိုင်တဲ့အခြေအနေတွေအတွက်ကြိုးပြီးတော့ပြင်ဆင်ထားဖို့သူကထပ်လောင်းပြီးတော့တတိပေးပါတယ်ဒါပြင်ညွှန်ကြားရေးမှူးချုပ် Tedros ကTogether for India India အတွက်အတူတကွာဆိုတော့အိန္ဒိယနိုင်ငံအတွက်ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့အထောက်ပံ့ရန်မုံငွေမြင့်တင်ရေးအစီအစဉ်တစ်ရက်ကိုလည်းကျင်ညာခဲ့ပါတယ်ဒီစီဇန်မှာကိုဗစ်ကူးစက်မှုနဲ့သေဆုံးမှုနှုန်းမြင့်တက်နေတဲ့အိန္ဒိယနိုင်ငံအတွက်လိုအပ်နေတဲ့ဆေးရုံသုံးအောက်ဆီဂျင်ဘူးတွေကာကွယ်ရေးပစ္စည်းတွေနဲ့ဆေးဝါးတွေဝယ်ယူဖို့ပါဝင်ပါတယ်ရှင်American အခြေစိုက် Pfizer BioNTech ဆေးကုမ္ပဏီထုတ် COVID ကာကွယ်ဆေးကိုအသက်12နှစ်နဲ့အထက်ကလေးတွေကိုထိုးခွင့်ပြုလိုက်ပါတယ်။အစောပိုင်းတုန်းကတော့အသက်16နှစ်နဲ့အထက်တွေအတွက်အရေးပေါ်အသုံးပြုခွင့်ရထားတဲ့ Pfizer BioNTech ကာကွယ်ဆေးဟာအသက်12နှစ်ကနေ15နှစ်အတွင်းကလေးတွေအတွက်လည်းစိတ်ချရတယ်လို့တိရောက်မှုလည်းရှိတယ်လို့ American အစားအသောက်နဲ့ဆေးဝါးကုကဲရေးဌာနကတင်းနယ်လာနေကပြောပါတယ်။ဒါဟာ American မှာအသက်12နှစ်နဲ့အထက်ကလေးတွေအတွက်ထိုးနှံပေးနိုင်မှုခွင့်ပြုတဲ့ပထမဆုံးကာကွယ်ဆေးလည်းဖြစ်ပါတယ်။ကာကွယ်ဆေးတွေကိုပို့ပြီးတော့ကြဲကြဲပြန့်ပြန့်ထိုးပေးနိုင်ဖို့အမေရိကန်အာဏာပိုင်တွေကကြိုးပမ်းနေတာဖြစ်ပြီးတော့စောင့်ဥပောင်းကျောင်းဖွင့်ချိန်မတိုင်မီမှာအလေတန်းနဲ့အထက်တန်းကျောင်းသားတွေကိုကာကွယ်ဆေးထိုးပေးဖို့ရည်ရွယ်တာလည်းဖြစ်ပါတယ်။ကိုဗစ်ကူးစက်တဲ့ကလေးငယ်အတော်များများဟာယောဂလက္ခဏာမပြင်းထန်သလိုတချို့ကယောဂလက္ခဏာလုံးဝမပြပေမဲ့သူတို့ကနေတဆင့်တခြားသူတွေကိုကူးစက်နိုင်ပါတယ်။အသက်12နှစ်ကနေ15နှစ်အတွင်းကလေးငယ် 2,000 ကျော်နဲ့ကာကွယ်ဆေးစမ်းသပ်ထားတဲ့ရလဒ်တွေကို Pfizer ကနေပြီးတော့ပြီးခဲ့တဲ့ March လကထုတ်ပြန်ခဲ့ပါတယ်။ဒီရလဒ်တွေအရတော့ကာကွယ်ဆေးနှစ်ကြိမ်အပြည့်အဝထိုးပြီးတဲ့ကလေးတွေမှာတယောက်မှပြင်းပြင်းထန်ထန်ဘေးရွက်ဆိုးကျိုးခံစားရတာမရှိဘူးလို့ပြောပါတယ်။အခုထိအမေရိကန်မှာကိုဗစ်ကူးစက်သူဟာ 32.8 သန်းသေဆုံးသူ 9,800 ကျော်နဲ့တစ်ကမ္ဘာလုံးမှာကူးစက်မှုနဲ့အသေးအပြောက်အများဆုံးဖြစ်ပါတယ်။တစ်ကမ္ဘာလုံးအတိုင်းအတာနဲ့ကတော့ကိုဗစ်ကူးစက်ခံထားရသူ 159 သန်းနဲ့သေဆုံးသူက 3.3 သန်းရှိပါတယ်။ဂါဇာကမ်းမြောင်ဒေသမှာပါလက်စတိုင်းဘက်ကစစ်သွေးကြွအဖွဲ့တွေကရော့ကက်တွေနဲ့အစ္စရေးဘက်ကိုညာလုံးပေါက်ဆက်တိုက်ပစ်ခတ်နေပြီးတော့အစ္စရေးဘက်ကလည်းဒီကနေ့အင်္ဂါနေ့လေကြောင်းကနေထိုးစစ်ဆင်ပြီးတော့တိုက်ခိုက်နေပါတယ်။အစ္စရေးကလေကြောင်းကနေတိုက်ခိုက်တဲ့အတွက်ပါလက်စတိုင်းဘက်က22ဦးထက်မနည်းသေဆုံးခဲ့ပါတယ်။ဟာမတ်စစ်သွေးကြွအဖွဲ့နဲ့အစ္စလာမစ်ဂျီဟတ်အဖွဲ့ကအနည်းဆုံး15ယောက်သေဆုံးခဲ့တယ်လို့အစ္စရေးစစ်တပ်ပြောခွင့်ရကပြောပါတယ်။ပါလက်စတိုင်းဘက်ကရော့ကက်တွေနဲ့ပစ်ခတ်တာကြောင့်အစ္စရေးနိုင်ငံသား6ယောက်ထက်မနည်းသေဆုံးခဲ့တယ်လို့လည်းပြောပါတယ်။ကလေးငယ်9ယောက်အပါအဝင်အနည်းဆုံးလူ20သေဆုံးခဲ့တဲ့ဟာမတ်အဖွဲ့ကိုပစ်မှတ်ထားတိုက်ခိုက်တဲ့အစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုတွေအပြီးအင်္ဂါနေ့အာရုံမတက်ခင်အကြမ်းဖက်တိုက်ပွဲတွေဆက်ပြီးတော့ဖြစ်နေပါတယ်။ဂါဇာကမ်းမြောင်ကနေအစ္စရေးဘက်ကိုရော့ကက်ဒုံးကြီးအလုံး150လောက်ပစ်ခတ်ခဲ့ပြီးတဲ့နောက်မှာအစ္စရေးဘက်ကလည်းလက်တုံးပြန်တဲ့အနေနဲ့လေကြောင်းကနေတိုက်ခိုက်ခဲ့တာပါ။ပြီးခဲ့တဲ့သတင်းပတ်ကုန်နှစ်ဖက်ထိတိုက်ရင်ဆိုင်မှုတွေပေါ်ပေါက်ခဲ့တဲ့အယ်အခ်ဆာဘလီကနေပြီးတော့အစ္စရေးလုံခြုံရေးတပ်ဖွဲ့တွေဆုတ်ခွာပေးဖို့ဟာမတ်အဖွဲ့ကတောင်းဆိုခဲ့တဲ့သတ်မှတ်ချက်ညနေ6နာရီနောက်ပိုင်းမှာရော့ကက်တွေနဲ့ဟာမတ်ဘက်ကပစ်ခတ်တာပါဟာမတ်အဖွဲ့ဟာအစ္စရေးဘက်ကသတ်မှတ်ထားတဲ့အနည်းရောင်အဆင့်နောက်ဆုံးစီးကိုကျော်လာတာလို့အစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်နယာဟုကပြောပါတယ်ရှင်ဆက်လက်ပြီးတော့ဆက်သွယ်မင်းမြန်ချက်တွေနဲ့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။ကွယ်လွန်သူကဗျာဆရာခက်တီဟာတက်တီအထောက်ထားမရှိဘဲနဲ့အေအားအလွန်အကျွံသုံးဖမ်းဆီးခေါ်ဆောင်ခံခဲ့ရတဲ့အပြင်သူ့ရဲ့ရုပ်အလံကိုပြန်ရတဲ့အချိန်မှာပြင်းထန်လှတဲ့ညှဉ်းပန်းနှိပ်စက်ဒဏ်ရာဒဏ်ကျက်အမြောက်အများတွေ့ခဲ့ရတယ်လို့ဇနီးဖြစ်သူမတ်ချောစုက VOA ကိုပြောပါတယ်။ရွှေဘိုကဇနီးဖြစ်သူရဲ့မိဘတွေအိမ်ကိုရောက်နေတဲ့အချိန်မှာကဗျာဆရာခက်တီကို March 10ရက်နေ့ညနေနှောင်းပိုင်းမှာအာနာပိုင်တွေဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်တနေ့မနေ့မှာသူ့ရဲ့ရုပ်အလောင်းကိုပဲပြန်ရခဲ့တဲ့အဖြစ်အပျက်နဲ့ပတ်သက်ပြီးတော့ဇနီးဖြစ်သူမတ်ချောစုကိုမတ်အင်ဂျင်နိုင်ကဆက်သွယ်မေးမြန်းထားပါတယ်ရှင်။မတ်ချောစုရဲ့ခင်ပွန်းကဗျာဆရာကိုခက်တီတည်ဆုံးခဲ့တဲ့ဖြစ်ရပ်မှာဖမ်းဆီးချိန်24နာရီအတွင်းသူဘလို့ဖြစ်သွားတယ်လဲဆိုတာကိုပြောပြပါရှင်။ဒီနေ့ကစနေလောက်မှာအဲစစ်ကားရေခိုင်းနေပေါ့နော်သူလာခေါ်ရင်လာပြီးတနက်တင်နေကျမတို့အိမ်ကိုလာဖမ်းတာပေါ့နော်
ိုးချင်းပြောခဲ့တော့လာဖမ်းမလာဖမ်းပြီးတော့ခါကျတော့ကျမတို့ကိုခတ်ပြီးတွေ့ရင်တွေ့ဖို့မတွေ့ရင်ကျမတို့မိသားစုတွေကတရားရကိုတစားကံပြစ်ခေါ်မယ်ကြောင်းအဲ့ဒီပြီးတဲ့အချိန်မှာခေါ်သွားတယ်ပေါ့နော်ခေါ်တော့ကျမလည်းကျမခဲအိုရဲကျမခင်မွန်ကိုခတ်ပြီးသုံးရခေါ်သွားတယ်ခေါ်သွားပြီးတော့သခန်းရောက်တော့ကျမတို့တနေရာပြီးပေါ့ကြောက်ချင်းတပုံဒီပါရိုက်ပြီးတော့ခတ်ကြတော့ကျမတို့တနေရာမှာစစ်တယ်ကျမခဲအိုတနေရာမေးတယ်ကိုခတ်ပြီးတော့ကျတော့တနေရာကိုခေါ်သွားပြီးမေးတယ်မေးပြီးခဏကလေးခေါ်တော့တာပေါ့နော်။ကျမကကျမကိုချုပ်ခန်းထဲပို့လိုက်ရော။ပို့ပြီးတော့အဲ့လိုပဲကျွန်တော်ကညကိုနှစ်ကြိမ်ဆစ်လိုက်တယ်ဆစ်ပြီးဘာမှမပြောတော့ဘူး။နောက်နေ့မနေ့ကနောက်နေ့မနေ့ကျမကကျန်လာလို့ကျန်လာလို့နဲ့ပေါ့နော်။ကျန်လာလို့ကျန်လာလို့စောင့်နေတာ။ဒါပေမဲ့နောက်နေ့ဆယ်နာရီကျော်17လောက်ထင်ပါရဲ့ကျမကိုခေါ်အရင်ခေါ်ပြီးတော့ရေးစာရှိလို့ရတော့ဟုတ်ကဲ့ဆိုကျမကိုဆက်မိမယ်လို့ထင်တာ။ဒါပေမဲ့အဲ့အရာရှိရကျတော့ကိုတော်ထွားရဲ့သူ့ရဲ့အမိနာမည်ကြီးကကိုတော်ထွားကိုတော်ထွားမုံရဆေးရုံရောက်ပါပြီတဲ့။ဟိုမှာဆေးရုံရောက်ပါပြီဆိုတော့ဒီမှာစီးရပါလေကုလို့ရအောင်မယ်ဆိုထင်တာကျိုးရုံကန်ရုံလောက်လို့ထင်တာဒါနဲ့အာမုံရသွားမယ်ဆိုပြီးတော့ခါသူ့ကားနဲ့သူ့လိုက်တဲ့ရင်းနဲ့ဒီမှာတယောက်တည်းခေါ်ပြီးတော့ဒီမှာအဲဆေးရုံဆေးရုံသွားလို့ရအောင်မယ်ထင်လို့ကိုအစားလေးပါလေယူပြဆေးရှူမနေရောနေတဲ့သွားလိုက်တော့အရင်မူလာနေနဲ့မူလာတော့မသိဘူးသူ့တိုင်းနဲ့သူ့ဆံမဲတဲ့ပြည်လာလဲခွာလို့တက်ပေါ့လေအဲ့လိုပုံမှန်လေးပြောရအောင်ပြင်းနေဆိုရင်တော့သူ့တိုင်းနဲ့သူ့ကံပဲပေါ့နော်အဲ့လိုမျိုးပြောလိုက်တော့ကျမရင်းနဲ့လန့်တော့လန့်ပါလေဟုတ်ပါမလားဆိုခရီးသူ့ပြီးတော့ခရီးခိုက်ကြပြီးလိုက်သွားလိုက်တာပို့လဲရောက်ရောအခဏကိုမုံရအစိုးရအဝိုင်းပန်နာလေးမှာကြားတစီရလာကျူရခြင်းရှေ့ကနေလန့်ပြပြီးတော့ကျမတို့ကျမလိုက်ပို့တဲ့ကားလေးကိုခေါ်သွားခေါ်သွားပြီးစိတ်ရုံလေးရောက်ရောကိုခတ်ပြီးအခဏကိုထုတ်ရအောင်လို့လမထိုးပြပါလို့ကျမကိုလာခိုင်းတာလို့လာခိုင်းနေဟဲ့လေကျမသူကကိုခတ်ပြီးတော့သူ့ဟာတို့တို့လည်းလောက်ထားတာနှစ်နာရီပြီးဆိုတကယ်မဆော့ကျမချစ်ဘူးသူ့ဖေရလည်းနှစ်ဆောင်ရနေမှာပေးထားတာခုလုံးလုံးတူမျိုးကျမဘလို့ရင်ဆိုင်ရမှာလဲလို့သူ့မရလဲအမိုင်းညလုံးကမျက်မှန်ချွတ်လိုက်ရင်လုံးဝအကဲဘာမှမမြင်ရတော့အဲ့လိုမျိုးကျမဘလို့ခင်ဆိုင်ရမှာလဲသူ့တော့မေးလိုက်ကျမဘလို့ဖြေရမှာလဲသူတို့ခေါ်တော့ကလူကအကောင်းကြီးကျလာတော့မှဒီခန္ဓာကိုယ်ကြီးအပေဟိုကျမဟိုပေးသူတို့ပြောတဲ့မိုင်းလိုပါလို့ဆိုတော့မလုပ်ရပါဘူးရှင်။ဘာလို့လဲဆိုတော့ကျမကိုယ်တိုင်ခါတိုင်းဆိုရင်တော့တွားကြည့်ပြန်လဲလာနေတာခုတင်းနှစ်လလုံးကသူ့ဖြစ်နေမကောင်းလို့ကျမအဲ့မှာလိုက်နေတာလိုက်နေရကလာတယ်မှာတပိတ်ခဲမှပါလာတော့ဟုတ်တယ်။အဲ့မိုင်းကြီးဘာကြီးလုပ်တယ်ဆိုတော့ကျမကြားလဲမကြားမိဘူး။ဘာလို့သူ့ဖြစ်နေမကောင်းလို့သူ့ဖြစ်သူပြုစုနေရတာရဲ့။အဲ့တော့အာနာပိုင်တွေကကိုခက်တီကိုလာပြီးတော့ဖမ်းဆီးချိန်မှာသူတို့ဆွဆွဲတယ်လို့ပေါ့နော်အထောက်ထားတွေရောတွေ့သွားလားရှင်။မတွေ့ပါဘူးရှင်ကျမအိမ်ကိုသူတို့ရှာကြပါလေရှင်ဘာထောက်ထားရမှာမရှိပါဘူးရှင်မရှိဘဲနဲ့ဒီလိုလောက်ခလေးရတာပါရှင်ဘသူကများပြောလိုက်လဲမသိပါဘူးခေါင်းနဲ့တက်ပြီးဖမ်းသွားတာကိုခက်တီရဲ့ရုပ်အလောင်းကိုမချောစုကိုအာနာပိုင်တွေကဘလို့ပြန်ပြီးလဲရှင်ဆေးရုံမှာစားလဲရှင်ခွဲရုံကသူ့ကိုခရော့ပြီးတော့မှတောင်းပန်ပြီးကျမကြိုးဖို့ပေါ့နော်လောင်းထောင်းရတယ်ရှင်နောက်ချက်လောင်းကိုပလဲမှာပဲကျမကြည့်လို့ရတာပလဲကြမှာကြည့်ရတာဟိုမှာတော့ကျမမသိနိုင်ဘူးအလောင်းရောက်ပြန်လောက်တာရေနည်းနည်းထုတ်ဖို့လောက်ရတယ်တော်တန်လေးစိတ်ကြောက်ပြီးမပေးလိုက်မှကြောက်လို့အာနဲ့အလောင်းရတော့ပလဲကိုတောက်ချောက်ခေါ်ခွေးပလဲရောက်တော့မှချိလိုက်တာသူကကျမကိုရောက်ချင်ပါတော့လဲဆန်တလုံးအဆိုးရှိပိတ်တယ်ဆိုတော့လုံးတက်ပြီးသေးရဆိုလားမသိအောင်အာမျိုးပြောတာမဖြစ်နိုင်ဘူးလို့သူတို့တတ်တာပဲနေမှာလို့အဲ့လောက်ထီအောင်ရဲဆက်ဆက်ရိုင်းနဲ့ဆက်ဒီမှာရလားကျုပ်ကယုံလေးတည်ရလို့မရဘူးလားဒီလောက်ထီအသက်သေးမအောင်လုံးမရလားလို့ကျမသူတို့ပြန်မေးလိုက်တယ်အဲ့တော့သူ့ရုပ်လောင်းကိုမချောစုကြည့်လိုက်တဲ့အချိန်မှာတန်တရားဖြစ်စရာဘာတွေတွေ့ရလဲရှင်။ပလဲရောက်တော့ကျမကြည့်လိုက်တဲ့တန်ရတဲ့ကလေးတကူလို့ရရမကောင်းဘူး။ဖိုက်တဲ့ခွဲထားပြီးချုပ်ထားတာ။မောင်ကလည်းစပြီးခွဲထားတာ။ကြီးပဲ။ခေါင်းတွေကလည်းပေါက်နေတာ။အဲ့ကျမပလဲရောက်တဲ့ဒီကောင်းမှသွေးမသိပ်သေးဘူးရှင်။နောက်ပိုင်းနည်းနည်းဤရဲ့။ပြီးတော့ရင်မက်မှလည်းနံရိုးချိုးထားတယ်ထင်တယ်။သူအသားချူလို့ခါအဲ့သူရိုက်ရိုက်ထားတဲ့အရာကျန်နေခဲ့တာချင်းဝမ်းဖိုက်မှနံရိုးနားလေးမှနော်ဒီပေါင်နေမှာလှန်ကြည့်လိုက်တော့လေပေါင်နေမှာမိဘူးနဲ့ကတ်ထားတယ်လို့အဲ့လိုမျိုးဟိုတန်များလေးအဲ့လိုအရာမျိုးပေါ့နော်တွေ့ရခြင်းလက်တွေရောခြေတော့ခြေတလုံးတွေရောတနေရာမှမကြံပါဘူးရှင်အကုန်လုံးရိုက်နှက်ထားတာဘာသက်ပေမှလည်းမရှိဘဲနဲ့ထားပါလေလုံနေတဲ့ပစ္စည်းတွေပါနေမိရဆိုရင်တော့လုံလိုက်တဲ့ဆိုတော့ကျမလက်ခံပါပြီရှင်ခုတော့ပါပစ္စည်းမှလည်းမမိရပဲနဲ့ဒီလိုရေးရဲဆက်ဆက်တတ်လို့လိုက်တာလုံညိုရဲတပ်ဖွဲ့ဝင်တွေဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးတဲ့နောက်မှာတေဆုံးသွားခဲ့ရတဲ့ကပြားဆင်ဟာခက်တီရဲ့ဇနီးမချောစုက VW ကိုပြောပြသွားတာပါ
မနေ့ကကဗျာဆရာခက်တီရဲ့ဇာပနာကိုပလဲမြို့မှာကျင်းပခဲ့ပြီးတော့မြို့ကန်လူလူထောင်ထဲခြိပြီးတော့လိုက်ပါပို့ဆောင်ခဲ့ပါတယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်ရေးအထူးကိုယ်စားလှယ် Tom Andrews ကတော့ကဗျာဆရာခက်တီကွယ်လွန်ခဲ့တဲ့အတွက်မိသားစုနဲ့အတူဝမ်းနဲ့ကြေကွဲရတဲ့အကြောင်း Twitter လူမှုကွန်ရက်မှာရေးသားခဲ့ပါတယ်။သူတို့ကခေါင်းကိုပြစ်တဲ့တော်လန်ရေးကနှလုံးသားမှာရှိတာသူတို့မသိကြဘူးဆိုတဲ့ခက်တီရဲ့ကဗျာကိုကိုကာရင် Tom Andrews ကဝမ်းနဲ့ကြောင်ရေးသားခဲ့တာပါ။VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။မြန်မာနိုင်ငံမှာစစ်တပ်ကအရတားအစိုးရကိုဖျောက်ချပြီးအာဏာသိမ်းယူခဲ့တာရက်ပေါင်း100ပြည့်သွားပြီမဲ့နိုင်ငံတော်ဝန်ဆီယနာရှင်စန့်ကျင်လှုပ်ရှားမှုတွေကတော့ဆက်ပြီးတော့ပေါ်ပေါက်နေပါတယ်။ဆီယနာသိမ်းပြီးတော့ဒီမိုကရေစီစနစ်ချုပ်ငြိမ်းအောင်လုပ်တာကိုပြည်သူတွေကအလွဲတကူလက်ခံလိမ့်မယ်လို့ထင်ခဲ့တာဟာစစ်တပ်အတွက်အမှားကြီးမှားခဲ့တာလို့မြန်မာအရေးလေးလာသူတချို့ကသုံးသပ်ပြောဆိုကြပါတယ်။AB သတင်းတပုတ်ကိုအခြေခံပြီးတော့မခင်ဖြူထွေးကတင်ပြပေးပါမယ်ရှင်စစ်တပ်ကအာဏာသိမ်းပြီးရပ်ပောင်းတရာရှိလာတဲ့အထိလမ်းမော်ထွက်ဆန္ဒပြပွဲတွေဆက်ရှိနေတာအကြမ်းဖက်မှုနဲ့အာဏာပြန်ဆန်ပြီးဝန်ထမ်းတွေအလုံးမစင်းတဲ့စီဒီအမ်လှုပ်ရှားမှုဆက်ပြီးတော့အားကောင်းနေတာနောက်တိုင်းသားဒေသတွေမှာလက်နက်ကင်တိုက်ပွဲတွေဖြစ်နေတာတွေကိုကြည့်ရင်မြန်မာစစ်တပ်ရဲ့အာဏာသိမ်းမှုအခုထိမအောင်မြင်ဘူးဆိုတာကိုပြနေပါတယ်စစ်တပ်အနေနဲ့အာဏာကိုသူတို့အလွယ်တကူသိမ်းယူနိုင်မယ်လို့တွက်တာကမှားတာပါပဲလို့မြမအရေးလိလာသုံးသက်သူဒေးဗစ်မသိန်းဆန်ကပြောပါတယ် I think by definition it has failed the fact that there is continued resistance to it အာဏာသိမ်းမှုကမအောင်မြင်ပါဘူးစစ်တပ်ကပြည်သူလူထုတရားလုံးနှီးပါးကဆက်ပြီးတော့ဆန့်ကျင်ကန့်ကွက်နေကြဆဲဖြစ်တယ်လို့ပဲအခြေအနေတွေကိုမထိန်းနိုင်တာ3လကျော်လာပါပြီဒါကသူတို့အာဏာသိမ်းလိုက်လို့ရှိရင်ပြည်သူတွေကတော့ဒီလိုတုံ့ပြန်မှာမဟုတ်ဘူးလို့စစ်တပ်ဘက်ကလုံးဝအတွက်မှားတာပါပဲစန့်ကျင်ဆန္ဒပြသူတွေကိုစစ်ကောင်စီတပ်တွေကအပြင်းထန်ပစ်ခတ်နှိမ်နင်းနေတယ်လို့အာဏာသိမ်းမှုနောက်ပိုင်းစစ်ကောင်စီတပ်ဖွဲ့တွေရဲ့ပစ်ခတ်နှိမ်နင်းမှုကြောင့်သေဆုံးသူ800နီးပါးရှိတယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကပြောပါတယ်။ဖမ်းဆီးခံရသူပေါင်းကလည်း 9,000 နီးပါးရှိနေပြီးအများစုကဆက်လက်ဖမ်းဆီးထိန်းသိမ်းခံထားဆဲဖြစ်ပါတယ်။ဖိနှိပ်ဖြိုခွဲမှုတွေပြင်းထန်လာတာနဲ့အမျှလမ်းမော်ထွက်ဆန္ဒပြပွဲတွေအင်အားနည်းသွားပေမဲ့လို့အလုံမစင်းမဲ့အာနာဖီဆန်ကြတဲ့ CTM လုပ်နေသူတွေကတော့အများအပြားရှိနေသေးပါဝန်ထမ်းတွေအလုံမစင်းလို့လုပ်ငန်းတွေအများအပြားရပ်ဆိုင်ထားရပြီးဒီအခြေအနေကစစ်တပ်အတွက်အကျက်ရိုက်စေတယ်လို့သတင်းသမားတဦးဖြစ်တဲ့ဒေါ်သိန်းလဲဝင်းကပြောပါတယ် People to think that things are going back to normal because they're not killing as many people လမ်းမထွက်ဆန္ဒပြမှုတွေအရင်လောက်မရှိတော့တဲ့အခါပြစ်ခတ်တပ်ဖြတ်မှုတွေလည်းနှဲသွားပါတယ်ဒါဟုအလုံးပုံမှန်အခြေအနေပြန်ဖြစ်နေပြီလို့ပြည်သူတွေကိုစစ်တပ်ကမြင်စေချင်ပါတယ်ဒါပေမဲ့တကယ်လူလူကြားကခန်းစားချက်တွေကိုကြည့်ရင်တော့စစ်တပ်ဘောဆန့်ကျင်ကန့်ကွက်မှုတွေကြာမသွားပါဘူးအပြင်မှာအမြင်နှဲသွားတာတာဖြစ်ပါတယ်ဒီလိုမျိုးပေါ်လှုပ်ရှားမှုတွေဆက်ရှိနေရုံမကထိုင်းနဲ့တရုတ်နိုင်ငံနယ်စပ်ဒေသတွေမှာလည်းတန်းသားလက်နက်ကိုင်အဖွဲ့တွေကမြန်မာစစ်တပ်ကိုဆန့်ကျင်တိုက်ခိုက်နေကြတာပါဆီယနာရှင်ဆန့်ကျင်ကန့်ကွက်ဆန္ဒပြသူတွေကိုအားပေးထောက်ခံတဲ့အကြောင်းတန်းသားလက်နက်ကိုင်အဖွဲ့အများပြားကထုတ်ဖော်ပြောထားပါတယ်အခုလိုအချိန်မှာဒီအဖွဲ့တွေရဲ့တုံ့ပြန်မှုကလည်းမြန်မာစစ်တပ်အတွက်ထိန်ချုပ်မှုပိုးပြီးတော့ခက်ခဲစေတယ်လို့ success တက္ကသိုလ်ကကျောင်းဆရာတူဖြစ်တဲ့ David Brunner ကပြောပါတယ် I think actually to understand the strength of the EIOs you have to look at the close connections to local တိုင်းသားလက်နက်ကိုင်အဖွဲ့တွေရဲ့အင်အားကိုနားလည်ဖို့ဆိုရင်ဒေသခံလူမှုအတိုင်းအဝိုင်းရဲ့ထောက်ခံမှုကိုကြည့်ရပါမယ်ဒေသခံလူထုရဲ့ထောက်ခံမှုကဒီလိုအဖွဲ့တွေကိုအင်အားကောင်းစေတာပါကချင်လူမျိုးရေးအဖွဲ့ KIO နဲ့ကရင်မျိုးသားအစည်းအရုံး KNU အဖွဲ့တွေရှိနေတဲ့နေရာတွေအများအပြားမှာဆိုရင်ဒေသခံလူလူကသူတို့ကိုပဲတရားဝင်အုပ်ချုပ်သူတွေအဖြစ်သတ်မှတ်ထားတာပါ။တိုင်းသားလက်နက်ကိုင်အဖွဲ့တွေကြားမှာကွဲပြားမှုတွေရှိကြတယ်ဆိုပေမဲ့လည်းအခုချိန်မှာတော့အတော်များများကမြန်မာစစ်တပ်ကိုတညီတညွတ်တည်းဆန့်ကျင်တိုက်ခိုက်နေကြတယ်လို့နောက်ထပ်လည်းပိုးပြီးတော့စီးလုံးလာနိုင်ပွဲရှိတယ်လို့ကရင်မျိုးသားအစည်းအရုံး KNU ကဗိုလ်ချုပ်နာရာများကပြောပါတယ်။ We have to cooperate with the other ethnic groups who have the same ဒီကြက်တူတဲ့တိုင်းသားအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ရပါမယ်။သူတို့ကိုပြန်တိုက်တာကျွန်တော်တို့နယ်မြေတွေထဲကနေသူတို့ကိုပြန်မောင်းထုတ်တာမြို့ပေါ်မှာလည်းပျောက်ကြားတိုက်ပွဲတွေဆင်နွှဲတိုက်ခိုက်တာကျွန်တော်တို့လုပ်နိုင်တာအားလုံးလုပ်သွားရပါလိမ့်မယ်အာနာသိန်းထားတာရက်ပေါင်းတရာရှိလာပေမဲ့ဖြည့်ရှင်းကင်တွင်နိုင်တဲ့အခြေအနေမရှိသေးတယ်လို့ပုံပြီးတော့စိုးရတဲ့အခြေအနေတွေလည်းတွေ့လာရနိုင်သေးတယ်လို့လေလာသူတွေကသုံးသပ်ကြပါတယ် Because of the very violent pacification စနပ်ပြဝရီနဲ့အကျန်းဖက်အခြေအနေတွေကိုကြည့်လို့ရှိရင်အကျန်းဖက်ပြန်တိုက်လူတဲ့သူတွေအများပြားရှိလာနေပါတယ်ဒီချင်းတွေကိုကျွန်တော်တို့စပြီးတော့မြင်လာနေရပါပြီ။တံပြန်တိုက်ဖို့တင်တန်းတွေမှန်ကန်တဲ့ဥဆောင်မှုနဲ့လိုအပ်တဲ့အရင်းမြစ်တွေရယူပြီးတော့လှုပ်ဆောင်လာကြရင်မြို့ပေါ်နေရာအနှံ့မှာပါလက်နက်ကင်တိုက်ပွဲတွေဖြစ်လာပြီးတော့ပြည်ရင်းပြပခါတွေနဲ့ထိခိုက်ပျက်စီးမှုတွေလည်းစူးစူးဝါးဝါးဖြစ်လာနိုင်ပါတယ်။လက်ရှိချင်းတွေမှာတော့မြန်မာစစ်တပ်ဟာအာဏာကိုအလျှော့ပေးမဲ့ပုံမရှိသေးတယ်လို့
ပြည်သူလူထုကလည်းစစ်တပ်နဲ့ဆစ်ဆန်နှိမ့်နှိုင်းလိုတဲ့အရေးအယောင်မရှိတာကြောင့်မြမရေးအချက်တွေကတော့အလွယ်တကူအပြေထွက်မှတ်ပုံမရှိသေးဘူးလို့လိလာသုံးသက်သူတွေကပြောဆိုကြပါတယ်ရှင。လက်ကိုအယ်မိုဆေးတလိုမျိုးစကတ်20ကျောင်းဆေးပါအမေရိကန်ပြည်ထောင်စုစီးပွားရေးပြင်လဲနယ်လန်ထရေးအစီအစဉ်နဲ့ပတ်သက်ပြီးတော့ဘုံသဘောတူညီချက်တွေရအောင်ကြိုးစားဖို့ဒီသတင်းပတ်အတွင်းမှာသမ္မတဂျိုးဘိုင်ဒန်လွှတ်တော်အမတ်တွေနဲ့တွေ့ဆုံမှုရှိပါတယ်အမေရိကန်ပြည်ထောင်စုမှာအလုပ်ကင်ခံထားမှုတွေငှားယမ်းမှုတွေမျှော်မှန်းထားတာနဲ့ဆိုင်အားနည်းနေသေးတယ်ဆိုတဲ့အစီရင်ခံစာထွက်လာတဲ့အချိန်မှာပဲသမ္မတဘိုင်ဒန်နဲ့လွှတ်တော်အမတ်တွေဆွေးနွေးကြတာပါမစ္စကွင်းရဲ့သတင်းလွှာကိုဦးသိန်းထိုင်ဦးကပြောပြပေးပါမယ်ရှင်။အမေရိကန်ပြည်ထောင်စုမှာနောက်ဆုံးထွက်လာတဲ့အလုပ်ကင်ခံထားမှုဂိင်္ဂနန်းတွေအရကိုရိုနာဗိုင်းရပ်စ်ကရောဂါကြီးကြားကနေစီးပွားရေးပြန်နလန်ထကောင်းမွန်တဲ့အခြေအနေရောက်ဖို့အလံဝေးနေသေးတယ်ဆိုတာပြသနေပါတယ်။သမ္မတဘိုင်ဒန်ကအခြေခံစောက်အုပ်နဲ့စောက်လို့ရင်းနဲ့အမေရိကန်မိသားစုတွေအတွက်ဒေါ်လာ4ထရီလီယံကျော်သုံးစွဲမဲ့ဥပဒေချမ်းကိုဒီပြူနိုင်အောင်လွှတ်တော်အမတ်တွေနဲ့တိုင်ပင်ဆွေးနွေးနေပါတယ်။အမေရိကန်လူသမားရေးဝန်ကြီးဌာနရဲ့စင်းနေရအလုပ်လက်မဲ့နှုန်းက600ခန်းနှုန်းကနေ 6.1 ခန်းနှုန်းအထိတိုးလာပါတယ်။ AB လအတွင်းအမေရိကန်ပြည်ထောင်စုမှာလောက်ကန်36,600အသစ်ခတ်ထားနိုင်ခဲ့တယ်လို့လူသမားရေးဝန်ကြီးဌာနကပြောပါတယ်။မျှော်မှန်းထားတဲ့တသန်းတဲ့နေပါတဲ့အကြောင်းလိလသူတွေကပြောတာပါ။သမ္မတဘိုင်ဒန်ကတော့ပြီးခဲ့တဲ့မတ်လ Republican Party ဝင်ရဲ့ထောက်ခံမှုမပါဘဲအတည်ပြုခဲ့တဲ့ငွေကြေးအမြောက်အများသုံးစွဲထားတဲ့စီဝါရေးပြန်လည်နှုတ်ထရေးဥပဒေချမ်းတဲ့အတူသူ့စိုးရရဲ့ကြိုးပမ်းမှုတွေကိုခုခံပြောဆိုနေပါတယ် It was designed to help us over the course of a year not 60 days ဒီဥပဒေချမ်းကတစ်နှစ်အကြာမှာကူညီနိုင်မှုပြင်ဆင်ရေးဆွဲထားတာပါရက်60မဟုတ်ပါဘူးတစ်နှစ်ပါပထမရက်50ရက်60လောက်အတွင်းမှာအားလုံးအဆင်ပြေသွားမယ်လို့ကျွန်တော်တို့ဘယ်တော့မှစဉ်းစားမထားပါဘူးအမေရိကန်ပြည်ထောင်စုမှာလောက်ကန်ချာတာရေးဘာကြောင့်နှေးကွေးနေရသလဲဆိုတာနဲ့ပတ်သက်လို့တော့သဘောထားကွဲလွဲချက်တွေအများအပြားရှိပါတယ်လူတွေအလုပ်တွေကိုသွားဖို့ဟန်ဒါတွေရှိနေတဲ့ဆိုပြီးတချို့ကျွမ်းကျင်သူတချို့ကထောက်ပြပါတယ်ခလင်းငယ်တွေစောင့်ရှောက်ရေးကိစ္စလုံဆောင်နိုင်ဖို့အကန့်အသတ်တွေရှိသလိုကျောင်းတွေလည်းအပြည့်အဝမဖွင့်သေးတဲ့အကြောင်းပြောဆိုကြတာပါpaying unemployment benefits that are more than a person makes working လူတယောက်ကိုသူအလုပ်လုပ်လို့ရမယ့်ငွေထက်ပို့ပြီးအလုပ်လက်မဲ့အကျိုးခံစား권တွေပေးနိုင်မယ်ဆိုရင်ဒါကအလုပ်ပြန်လုပ်ခိုင်းဖို့အခြေအနေနဲ့ပတ်ဝန်းကျင်ကိုရောက်တော့မှာမဟုတ်ပါဘူးတချို့တိုးတက်တဲ့အမြင်ရှိသူတွေကတော့လူတွေအလုပ်မလုပ်ကြတာနဲ့ပတ်သက်ပြီးအလုပ်တော်တော်များများကလောက်ခသိမ့်နေတယ်လို့ပြောပါတယ် wages are so low at this point people လူအားကလာစားတွေကဒီချိန်မှာသိမ့်နေနေပါတယ်လူတိုင်းအောက်ဆုံးအဆင့်အလုပ်သမားတွေရဲ့အနေအဆုံးလာကမှာအလုပ်ပြန်လုပ်မလားဒါမှမဟုတ်လူတန်းစင်နေနိုင်မဲ့လာကမျိုးမှာအလုပ်ပြန်လုပ်မလားကျမတို့ဒါကိုဆွေးနွေးဖို့လိုပါတယ်အမေရိကန်ဘဏ္ဍာရေးဝန်ကြီးဂျန်နက်ယယ်လင်ကတော့အမေရိကန်ပြည်ထောင်စုအတွင်းအလုပ်ကင်တွေအပြည့်အဝခံထားနိုင်တဲ့အခြေအနေရှင်းနေမှရောက်မယ်လို့ယုံကြည်တဲ့အကြောင်းနဲ့ဒီကိန်းကနန်းတွေကမပြေးသေးဘူးဆိုတာပြနေတယ်လို့ပြောပါတယ်။သမ္မတဂျိုးဘိုက်ဒန်ကတော့အမေရိကန်ပြည်ထောင်စုအတွင်းအလုပ်ကင်ခံထားနိုင်မှုအားနည်းနေတာကသူ့ရဲ့အခြေခံစောက်အုပ်နဲ့စောက်လို့ရင်းနဲ့မိသားစုတွေအတွက်ကလေးငယ်တွေနဲ့ပတ်သက်တဲ့အခွန်ပေးဆောင်မှုမှာဂျိုးခံစား권ပိုရတဲ့ဥပဒေချမ်းအတည်ပြုနိုင်ရေးအရေးတကြီးလိုအပ်နေပြီဆိုတာပြသနေတယ်လို့ပြောပါတယ်။ဒီဥပဒေချမ်းမှာသုံးစွဲမဲ့ကုန်ကြစိတ်တွေအတွက်ချမ်းသာတဲ့အမေရိကန်တွေနဲ့ကော်ပိုရေးရှင်းကြီးတွေစီကခွန်နေတိုးကောက်ဖို့စီစဉ်ထားတာဖြစ်ပါတယ်။ Republican တွေကတော့ဒါကိုကန့်ကွက်နေကြဆဲဖြစ်ပါတယ်။ကျွန်တော်သိမ်းထားဦးပါခင်ဗျာ။ဒီကနေ့အတွက် VOA TV သတင်းလွှာအစီအစဉ်ကဒီလောက်ပါပဲရှင်။ကျမတို့ရဲ့ VOA TV အစီအစဉ်တွေကိုနေ့တိုင်းည9:00နာရီတိုင်းအစီအစဉ်တစ်ခုတည်းထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်တစ်မပြောင်းခင်အထိအကျဉ်းချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။